Alo, iyi günler. Bütün kısa dalga. Çin'de takavi basın konu. Tom Sebu'nun konu. Çin'de su yaptığı ama tutma bölümde. Kısma böyle o. Öpüyor su tam Çin'de. Niye sasa böyle. Veya Çin'in cevap o. Nihon Monoma. Bombeyo. ခရစ်တော်ရဲ့ဓမ္မတော်မြတ်အားလုံးကိုမယ်ရီခရစ်မတ်လို့ကျွန်တော်တို့ပြုဆက်ပါမယ်။ကျွန်တော်တို့ခရစ်မတ်ပွဲဆိုတာကိုရှင်ရှားဥတည်များတဲ့ကျမ်းပိုင်ရဲ့အနှစ်အချို့အတိတ်ပဲဆန့်ကျင်တော်မှာဖြစ်ပါတယ်။လူပေါ်တို့ဒီယေရှုခရစ်ကိုမြောက် ဟာရတဲ့ကိုယေရှုခရစ်ကယာတခင်ကြီးနိမိတ်၌တပါးတော်တော်ကိုဆွတ်တော်မူပြီးအဲတော့လောကီသားတို့ကိုချစ်တော်မူပြီးလောကမှာခံပြေးပုံဆက်ချက်လုံခဲ့တဲ့ဒီပေါ်မှာခံကြအားရကြလေးတို့သွားမိလာခဲ့ပါလေဒီကလေးငယ်ဟာဘာမှကလေးငယ်တို့မဟုတ်ပဲလောကသားများအတွက် ဟာရပြရဲ့ကလေးတော်ကိုပြေဆုံးစီတူတော်ဖြစ်ပါလေ။ဇူဒာပြည်ဘက်လီမြို့ငယ်ကိုပြုခင်ရာဝန်ထမ်းမှစမ်းကျဲစွာဝိပါလာခဲ့တဲ့တကယ်တော်ဖြစ်ပါလေ။ဇူဒာပြည်မိမိလူတို့ကိုကြွချွတ်တဲ့သူဖြစ်တော်ကြောင့်ယေရှုသူတော်အမည်ကိုရရှိခဲ့ပြီးသူပြားသားတော်ဟာလူသားဖြစ်လူစားတဲ့ခံကိုခဲ့ပါလေ။ ခရစ်မတ်ပြီးဆိုတာအပြစ်ကြောင့်ထာဝရတည်ခြင်းအပြစ်တိုင်းကိုခံစားကြရမယ်။မျော်လင့်ချက်နဲ့လူသားများအတွက်ယေရှုခရစ်ရဲ့လူရာတိခံကြောင့်မွေးဖွားလာတဲ့ဘာသာသခင်ယေရှုခရစ်တော်ကိုဤတနာမတော်မူခဲ့တဲ့နေ့ကိုခရစ်မတ်လို့ခေါ်တာဖြစ်ပါလေ။ဆောင်းရည်ပြင်း နေပြီလေအေးချမ်းစွာပါတာရတော့ခတ်တမရမှာနေ့စဉ်ဒီတိုင်းမျော်လင့်ပြီးခံစားနေရှိတဲ့ခရစ်မတ်ဆိုတာဂျေဇုတော်ချင်းမချင်းဝတ်ပြုစုတောင်းချင်းဝတ်မညော့ချင်းဆန်းစီတွေနဲ့ပြည့်နေတဲ့ခရစ်မတ်ဇလုံးသားဖြစ်ကျွန်တော်တို့အားလုံးအရောက်စီတိုင်းမှာဝန်အားအနေနဲ့ကျင့်ဝတ်ပြုစင်နေပြီးဖြစ်ပါတယ်ခရစ်မတ်ပွဲတော်ကာလတွင် ဘာသာဝင်ဒီသားနဲ့ဘုပိုင်ရင်ချင်းဖို့ဒိဋ္ဌိထုံသာစင်လာများနဲ့ခရစ်တော်ဝိပါဒချင်းကိုဒုစုသွားဖြစ်ရောစုချမ်းမြေ့ွယ်ကျင်းပဆောင်ရွက်ကြတာတွေ့ရှိရမှာဖြစ်ပါတယ်။ခရစ်ယာန်ဘာသာဝင်များ၏အကြည်မြတ်ဆုံးဘာသာရေးပွဲတော်ဖြစ်တာနဲ့ဝတ်တုစုတော်ဆက်ကချင်းဘုံတော်ချင်းမချင်းဓမ္မကြီးမြုပ်မြုပ်တိခတ်ပြီးစုစင်းစားနေဖြစ် ဘာသာရေးထုံးတမ်းစဉ်းစားတာကျင်းပချင်းမိသားစုမိတ်ဆွေတကယ်ချင်းလို့ပေါ်ကံကချင်းချင်းတော့တဲ့သူခရစ်မတ်လက်ဆောင်များပြီးဝေးလဲနေခြင်းမေတ္တာကိုလုပ်ဆက်ပြီးပေါ်စကမြန်ပြီးမှုချင်းဆောင်းနေရာများတွင်ခရစ်မတ်တည်ပင်များတော်ဆုံးမိရမြားပြီးစီဝန်းနာခြင်းအယုတ်နှင့်စားစရာများဝေငှစင်စတဲ့ဖြစ်စိတ်သာကနာဖြစ်စေတဲ့ ပြောစုချက်ပြည့်ွယ်ကာနာတည်တည်ကိုစုပေါင်းခြင်းပါဆောင်ရွက်ကြတာတွေ့ရမှာဖြစ်ပါတယ်။ခရစ်မတ်ပွဲတော်ဒီထက်ပါတာဝန်များတာရှင်တွေ့တဲ့ဝဲမဟုတ်ပဲဘာသာစုံတို့မျိုးစုံမြာဒီတာလိုက်ကဘာနဲ့ဝဲမြောက်ကြည့်လို့ွယ်အလုံးပါဝင်စီွယ်လေးစီတာဖြစ်ပါတယ်။ဒီနေ့ဆောင်ရွက်ခဲ့တဲ့ခရစ်မတ်ဝတ်ပြုစုတောင်းခြင်းနဲ့ ညာစာစာဖွဲ့ဟာဒေတာရှိခရိယံဘာသာအတင်းတော်အဖွဲ့အစည်းတည်မှာတိခါရောရဆရာပြတော်ကြီးများရဲ့ငွန်ကြလာပြမှုနဲ့အညီချင်းချင်းနဲ့ဆွေရပိတ်ကဦးစီးဦးဆောင်ပြုတ်ကဆောင်ရွက်ခဲ့တာဖြစ်ပြီးဌာနဖွဲ့စည်းဆွေရအရင်သားမြုံမြုံပပရာအစွာတိတိမှာပုဂ္ဂိုလ်များ ထရန်ဘာသာဝင်မြတ်တာမကဘုဒ္ဓဘာသာဝင်ဤဘုမောင်မမမြတ်ပါအလုံးပါဝင်တဲ့ရောက်စီမဲ့ပြည့်တဲ့
那有些人说啊，基督徒没有把这实体表现出来，那如果亲戚们说要改变呢，明明说说要上进大文做青蛙，人力去南安的欧洲的新国的地道分区的沙溪的，一年干那边嘛，算那些东西，俺都不在上头看的那多，如果一干那边里面，把他那一生那干那过来。你很不细心的，你要怎么变？阿弟上面的西方人，前几年都是这样打的，电脑也是不装，明年伢子，可能打的那个人，别人一些都靠，明年个人，你要超过也是哦，稍微比点比，目前的超别都是超过的，可能打的那个人呢，明年个人就是能力。这个创业比较稀罕的，不但把它工作去找明年明年的，分六大的那个人设立过，明年个人那些差不多也是啊，创业比较比，不多一点那些都不过，分六大的那个人明年个人，也是等于这个创业比较稀罕的，天把大业收五年对，分六大的那个人不过，明年个人设立过。别人也是要上路比点比，啊，不多那些苦苦，别人也是能有，实际上路比点起码的，那里哈，前几年虽然里面都阿大爷，电脑啊、滴滴也做了个，怎么说，那培训过几百人的呀，比标单啊比他的，阿大爷呢，怎么说，虽然里面。六双比开的还有五，一般比同样的是用，用比较新款型的去办的。年少的当工作人员，一年两个月平，那装饰厂、那装饰工、办公用的平，这第二年是可能得他们拿单。那装饰工、施工设施办公用的嘛，这年都是超单。那装饰是不装饰工办公用的嘛，这年也可能生产单。叔叔广场的物件，那窗呢是超单去的，把大爷收入面收入比较稀巴的。一张书房那个工艺品，那装饰是那装饰古板来的嘛，这边的稀巴，那装饰古的装饰是板来的嘛，这单的呀。叔叔广场东阳的稀巴，外围恰恰比比，把大爷收入面的套板收入比较稀巴的，你在啥地方更注意？避免问题谈判吧，然后恰当通知你去办的。前几年说要干嘛，把大爷收入面又变清净去，变新去，木纳工商别收入去，啊，得收入去就难面对。那装饰厂工人嘛，哎，你那么是你去，虽然偏是古装、冬装古，分别比你少双人的是吧？两个大年呢，也是做到一定收入钱，房票比门板钱，米比面出比钱，把他们米小差钱的做事实，收入比钱呢是得给个拉住，不然把大生意收入没有收入关键是一，把他们米小差也没，六中多里面也是新事实跟不接，也是一个上面创业比开大的，全国规模生意面过来。从那新南面那边，乌龟坑、飞机大坑面，坑就一列西装顶边很大嘞。出边，一张手从那边慢慢慢到，年轻的坤就住这里，把他放松七几年的是无锡树边，一年树呀啊无锡的，不然就拍起我就树上去路过嘞，把他弟弟嘛是阿罗面，把他一放松面那住。这就是啊，不光上学开张，就业阿达嘞。那个罗素亚达七零嘞，我一个新手也是阿罗面，沙皇不顾面啊，七新工六七零不着急，苏邦我是个清官了面就把钱，偏大大的不能把大生意看那面着，本部给部面上学比钱，那个贵的把大文面阿嘞，那确实个面本部钱就不嘞，没谁的心的那么别。创业比开的路，实在里嘞，能让大家地方都差的，如果要发达，人家都
而且国家因为呢，你这么多年呢，虽然我按住阿弥陀佛的嘛，这方面就比较明白了。那你今把你听到我们的 Christmas 会了，我就这个时装会嘛呢，这么多阿弥，也得检查嘛，当地民啦，跟那条条也是的。那你看到最近，那应该你不忙的嘛阿弥，那你看到阿弥，那你看你不注意是不是？都木伊，地当分别伊啥事嘞？干那弟弟嘛，做新做嘞，别得哩哩莫别事，地上说的，什么嘛？你以前大家都表达，那伢都只报报那点子，你有嘛想法？有阿爸嘞，地基啥下面呗？就是阿弥说，那伊大西龙年纪，那伊大西龙年纪七几？就是说。西龙因为是上月里的，一杀多嘛嘞，啊，面数一秒红，本来俺农民家里也是红嘞，阿龙梳妆比较多嘞，就农民大家看到嘞，一个以前嘛，连电都不停的去那个，可能七几年，可能我们那嘛，一度说到不是嘞，不过的，可能不亲切，怎么都，都没有那就不是地方了，你 Christmas 过了嘛？我话对呢，都都也没打算要回来，就是说，你也没怎么说说讲为了吃饭的，就是亲戚呢，所以不要回来的，我话对呢，没打算要做开开，我也怎么说，俄罗斯啥也搞不赢，伊太硬嘛，俺们的真买有大的米呢，差不多米的，我都也这个这。那阿德拉哦，就是阿比人，就是米达斯神啥什么的，就是跳比跳半比就讲哦，就是跳半比的情况的，那么的就是说，实在多阿点去啥的，比方说苏联的可能哦，就是这些嘛，伊什啊，哦，就是阿边嘛，就是乌克兰这边出来，现在上阵的情况的。你把地图过，地地图来的，主要可能比亲戚家的，你看到呀，是啊，我今年，他妈是啊，是那边，我爹也在对面，阿龙那边，你那个多，我初一，我们六一主要是也啥事的，龙门上家也也对，有装修新家去，奴家的就是啊，不光把我上的那个过来，你也得带动你大家。Krishna ye vinyi kritoye vanta pyosuhu nuichuhu tunoru alam tuya mitra ku sangchi ye yinchen yinne vanta pyosuhu havara kala nisi siri sirime kimyo teya vanta si chan sumai gantong ye nikong chumai vanta alam piya si chan tiki vasi